မင်္ဂလာနေ့တည်ဖြစ်ကြပါစေเนาะအားလုံးကိုနှုတ်ခွန်းဆက်ပါတယ်ဆိုတော့ပထမဦးဆုံးဒီနေ့လေကျွတ်တို့အောင်ပွဲတည်နေတူဝမ်တာဆရာတည်နေကြာရမှာဖြစ်ပါတယ်เนาะဆိုတော့ပထမဆုံးအနေနဲ့ကလေးမြို့မှာရှိတဲ့စစ်အုပ်စုတွေကိုဒရုန်းနဲ့တိုက်ခိုက်အောင်မြင်တဲ့တည်ကလေးတက်ကတော်မှာเนาะအခြေချနေထိုင်နေတဲ့စစ်အုပ်စုကိုမောင်းတူမဲ့ drone နဲ့တိုက်ခတ်ခဲ့တဲ့အခါမှာနှုတ်ဦးတင်းဆိုပြီးမှဂန်သွားတာနော်နှုတ်ဦးဂန်ပြီးမှ၅ယောက်ကတော့ခြေကျိုးလက်ကျိုးဖြစ်တယ်ဆိုတော့ကိုသိရှိရတယ်တက်ကရိုဆိုတာဟာပညာတင်တဲ့နေရာစစ်ခွေးတွေပုံနေတဲ့နေရာမဟုတ်ဘူးနော်စစ်ခွေးတွေနေရာမရွေးပုံတတ်တယ်သူတို့ကအပုံးတော်တယ်ဒါပေမဲ့လည်းပဲဘုံကလုံးချုံတဲ့နေရာပုံရင်ပုံเนาะလူသားမမြင်ရတာဘုံကမြင်ရတယ်เนาะအားကြောင့်ပုံလို့ရှိရင်ကောင်းတဲ့နေရာမှာပုံကြဟုတ်ပြီလားเนาะချင်းပြင်းတဲ့တင်စစ်ခွေးတွေထုတ်ထားတဲ့တင်ဧပြီလ22ရက်နေ့ကနေဇွန်လ20ရက်နေ့အထိမြို့တည်ရက်ွက်မှာရှိတဲ့ဆိုင်နေမဖွင့်ရဘူးတဲ့ဖခင်เจ้าမှာလူ9ယောက်နဲ့9ယောက်အထက်ကိုမစုရဘူးတဲ့ဖះเจ้าဆိုတာခရိယန်ဒီအားလုံးလာပြီးမှဆုတောင်းတဲ့နေရာအဲ့မှာလူမစုတော့နင့်အမေမသားအိမ်မှာဆုရမှာလားဘာသာအเจ้าတိတ်မပြောချင်ဘူးလို့ပြောပြီနော်စခွေးတွေတမင်ဖြူဖြစ်တဲ့ရှင်ကိုရှင်ဖြူဆိုပြီးမှရှ िख ိုးလို့ရှ िख ိုးဒီစခွေးဖះเจ้าမှာဆို9ယောက်နဲ့9ယောက်အထက်မစုရဘူးဆိုတယောက်ပြီးတယောက်ရှ िख ိုးတယ်လို့ထင်တလားကျွန်တော်ခရိယန်တွေကစုပြီးမှစုတောင်းနေဆိုတာအားလုံးသိတယ်တိတ်မပြောချင်ဘူးကွာ喏အခုအဲ့အမိန်ကိုထုတ်ထားတယ်အမိန်ကိုမလိုက်နာလို့ရှင်တီဆဲဥပဒေနဲ့တဲ့အတီဆဲတဲ့ဥပဒေနဲ့ကိုလုပ်မယ်မနေ့လည်းပြောပြီးပြီပညာမရှိညာမရှိလူထုတ်ထားတဲ့ဥပဒေကိုကိုကိုနာမည်ပေးယူတဲ့မတားကောင်းရဲ့ဥပဒေနဲ့လောက်ထားတယ်တဲ့စဉ်းစားကြည့်ဦးဆဲရင်ဆဲချင်စရာပဲတိတ်မပြောချင်တော့ဘူးဒီခွေးတွေကိုเนาะခမရတို့မပြုတ်လို့တော့မဖြစ်တော့ဘူးဟုတ်ပြီเนาะနောက်တင်းတပုတ်မตาဆိုးဝင်းအကြောင်းဧပြီလ3ရက်နေ့မှာတော့ဗထူးမြို့မှာကျင့်ပါတဲ့တတ်မတော်ကြီးဘူလောင်းဆင်းပွဲမှာတော့သူလာတယ်အဲ့ဥစားကနောက်ဆုံးလူမြင်ကွေးမှာထွက်တာနောက်ပိုင်းကျတော့တရင်အနေနဲ့ကတော့မွန်ပြည်နယ်မော်လမြိုင်မြို့မှာအခြေစိုက်ထားတဲ့အရှက်တောင်တိုင်းစစ်ဌာနချုပ်ရဲ့အစီးအဝေးကိုတူလာတယ်။အဲ့မှာပဲသူ drone မိတယ်။အဲ့နေကစပြီးပျောက်ွယ်သွားတာ။ဒီနေ့ဒီချိန်ထိပဲ။အယိုးအကျော် special ကိုတော့အိန္ဒိယကနေခေါ်ပြီးကုတယ်ဆိုတာတော့ကြားတယ်။ဆိုတော့အခုကအရေးကြီးတဲ့နေရာသူလုံးဝမသွားတော့ဘူး။ဒါတော့မတာဆိုးဝင်းရဲ့တည်းပြီးရင်နောက်တည်းတပုတ်ပြီးသူများနော်ပြီးသူလို့ပြောတဲ့အခါမှာကျမတို့တော်လန်ရေးပြီးသူတွေအားလုံးမြန်မာပြည်အထက်ပိုင်းအလဲပိုင်းအညာပိုင်းအောက်ပိုင်းအကုန်အထက်မြန်မာပြည်တစ်ခုလုံးမှာရှိတဲ့တော်လန်ရေးပြီးသူအားလုံးရဲ့ပူပေါင်းမှုကြောင့်ကျတို့ကချင်တတ်မတော် KIA ကနေဥဆောင်ပြီးမတ်လ9ရက်နေ့မှာစတင်ခဲ့တဲ့အွန်လိုင်းရဲ့စစ်စင်ရေးဒီနေ့ဆို56ရက်ရှိပြီဒီ56ရက်ထဲမှာနေရာအများပြားကတော့စစ်ခွေးအနံ့ကင်းစင်သွားတဲ့နေရာဖြစ်တယ်ဒီစစ်ခွေးကင်းစင်သွားတဲ့နေရာတွေမှာပြန်လေထူထောင်ရေးနဲ့အုတ်ချုပ်ရေးပိုင်းကိုစတင်ဖော်ဆောင်နေပြီဆိုတဲ့ဥစ္စာကိုဒုတိယဗိုလ်ချုပ်ကွန်မော်ကလည်းမှာထိုင်းနိုင်ငံချိန်မိုင်မှာပြုတ်လုတဲ့အစည်းအဝေးမှာအတိလင်းကြေညာခဲ့တာဖြစ်ပါတယ်။ဆိုတော့အခုကျမတို့ကချင်ပြည်နယ်မှာဘယ်လူညင်ဖို့မဟုတ်ဘူးကျမတို့မြန်မာပြည်တပြည်လုံးစစ်ခွေးပပျောက်ဖို့ရန်အတွက်အားလုံးဆက်ပြီးမှလှုပ်ဆောင်ရအောင်လို့ပြောချင်တယ်။